ရှင်ကနိုင်းတုံးဝမြို့နယ်ကရက်ကွက်အုပ်ချုပ်ရေးမှုတွေကိုနှုတ်ထွက်ကြဖို့ဒေသခံကာကွယ်ရေးဖွဲ့တုံးဝယူဖို့စတီဝိုင်းအက်ဖ်ကသတိပေးစာထုတ်ပြန်လိုက်ပြီးတဲ့နောက်900တွင်တမျိုးလုံးကရက်ကျေးအုပ်ချုပ်ရေးမှုအလုံးတပြိုင်တည်းနှုတ်ထွက်သွားတယ်လို့တုံးဝယူဖို့စတီဝိုင်းအက်ဖ်မှတည်ရပါတယ်ပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့မနက်ကတုံးဝမြို့ကလျှက်စစ်ရုံးနဲ့အခုံရုံးတို့
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုပေါင်းမှုမှာဒီဒီဆန္ဒအတိုင်းရောဒီကရုပ်မြင်ရေးကံပြည်သူ့တောင်းအားဟောင်းကြီးတွေကိုပေါင်းမှုမှာဒီဒီဆန္ဒအတိုင်းရောဒီကရုပ်မြင်ရေးကံပြည်သူ့တောင်းအားဟောင်းကြီးတွေကိုပေါင်းမှုမှာဒီဒီဆန္ဒအတိုင်းရောဒီကရုပ်မြင်ရေးကံပြည်သူ့တောင်းအားဟောင်းကြီးတွေကိုပေါင်းမှုမှာဒီဒီဆန္ဒအတိုင်းရောဒီကရုပ်မြင်ရေးကံပြည်သူ့တောင်းအားဟောင်းကြီးတွေကိုပေါ
ဒီနေ့ဒီနေ့ခဏလေးဒီမှာအဲ့ဒါနဲ့အမတိတော်မျိုးနဲ့ဆက်လာပြီးတော့လေ့ကျင့်တာ။ဒီမှာကျွန်တော်တို့မှတ်ထားတဲ့ဟိုအဆုံးကြီးဒီနေ့ဒီဘက်ကိုတက်ပြီးတော့တဲ့အတွက်ကျွန်တော်တို့လောကတော့ဒီလိုဒီကြတဲ့ one on one ပါလေ။ပြီးတော့နောက်ထပ်ကျန်ဒီအဆုံးကြီးကိုအခုရောအဆုံးကြီးကိုဆက်ပြီးတော့ဒီဘောအဆုံးကြီးကိုတော့ဒီနေ့ရက်ဒီကိုလောကဒီမှာဟောပြတာပါလေ။ဒါသင်္ခါစာပုံကစာတင်းကိုဒီလိုကြည့်ပါလေ။လက်ရှိချိန်ထိတော့နှုတ်ထွက်သွားတဲ့အုပ်ချုပ်ရေးမှုတွေနေရာမှာစစ်ကောင်စီကအစားထိုးခက်မယ်ဆိုတဲ့သတင်းမကြားသေးပဲခက်လာရင်လည်းဘလို့ဆောင်ရွက်သွားမယ်ဆိုတာကြိုတင်ပြင်ဆင်ထားတယ်လို့သူကဆက်ပြောပါတယ်အခုလို့သုံးခွမျိုးကရက်ွက်အုပ်ချုပ်ရေးမှုအားလုံးနှုတ်ထွက်သွားပြီမလဲတချို့ကစိတ်ရင်းနဲ့မဟုတ်ပဲဟန်ပြနှုတ်ထွက်တာဖြစ်နိုင်လို့စောင့်ကြည့်အောင်မဲလို့မျိုးကန်တူကပြောပါတယ်ဘုံကိုကတိရေးတာနှစ်ခုပေါက်တယ်ကိုလေအဲ့ဒါကတော့တတိပေးတဲ့အနေနဲ့ပေါ့နော်ဒီတာရုံနားမှာတစ်ခုပေါက်တယ်နောက်ဝင်ရုံနားမှာတစ်ခုပေါက်တယ်အဲ့ရနေပေါက်ပြီးတော့ဟိုတတိပေးကြောင်းကြတာပို့လိုက်တယ်ပေါ့နော်အဲ့ရမှာကြာမှာသူတို့အသေးတန်ထွက်ကြတယ်အဲ့ဒါထွက်ကြတော့ညီမတို့ကတော့ဟိုဘယ်လိုမလဲဝမ်းသာပြင်းနေတယ်တိတ်အရင်ကမျောလိုက်ရင်ပေါ့နော်ဆောင်းကြည့်ရမယ်လို့ထင်တာသုံးခွမျိုးကရက်ွက်အုပ်ချုပ်ရေးမှုတွေဟာဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်တဲ့မြို့ကန်လူငယ်တွေကိုစစ်ကောင်စီထံတိတိတသားသတင်းပေးတာမျိုးမတွေ့ရပေမဲ့အရင်ကဆန္ဒပြတပိတ်တွေမှာပါဝင်ခဲ့တဲ့လူငယ်တွေကိုဓာတ်ပုံနဲ့တကွအိမ်တွေကိုလိုက်ဖမ်းပြီးနောက်မလုပ်ဖို့ခံဝင်ထိုးခိုင်းတာတွေရှိတယ်လို့သူကဆက်ပြောပါတယ်ဒေသခံကာဝေးတပ်ဖွဲ့တွေရဲ့သတိပေးမှုတွေကြောင့်နိုင်ငံအနှံ့မှာအုပ်ချုပ်ရေးမှုတွေနှုတ်ထွက်နေကြပြီးအော်တိုဘားလပထမဘက်တုန်းကလည်းခရမ်းမြို့ပေါ်နဲ့ကြီးဝါတွေကအုပ်ချုပ်ရေးမှု25ရောက်နှုတ်ထွက်သွားခဲ့ပါတယ်ရန်ကုန်မြို့နဲ့မိုင်းနှစ်ဆယ်ကျော်သာဝေးတဲ့သုံးခွမြို့မှာအခုလိုအုပ်ချုပ်ရေးမှုတွေနှုတ်ထွက်လာတာဟာခရမ်းမြို့ပြီးရင်ရန်ကုန်တိုင်းအတွင်းအုပ်ချုပ်ရေးမှုအစုလိုက်ပြုံလိုက်နှုတ်ထွက်တဲ့ဒုတိယမြို့ဖြစ်ပါတယ်ခင်ဗျာ